ဘန်းပုံမှန်သွားစေဖို့အတွက်ဆက်မှာအသုံးပြုနိုင်တဲ့အင်းတွင်းကုထုံးလည်းမျှဝေပေးပါအဓိကတော့မကြီးသေးပါသမီးရဲ့ဒါဟင်းမှလည်းမကြီးသေးရပါတယ်လေဒါမကြီးဖြော်ရည်တို့တောက်တာမျိုးတို့မကြီးသေးပါတယ်ဟင်းစားတာမျိုးတို့ဒါလည်းဝင်ပြောက်ဝင်မှန်စေတယ်ဆေးမှလည်းမကြီးမဲပါတယ်ဘိုက်လက်ကမှစီဝူတွေစုပြီးတော့ဘိုက်ကူခါတုတ်ဖြစ်နေပြီလားဝင်းချုပ်ပြီးတော့ကျမ်းမာရေးချူကြနေတာလားဒါဆိုရင်တော့အစီအစားပိုက်ချက်ပြီးတော့နေ့စဉ်ပုံမှန်ဝင်သွားစေဖို့အတွက်ဝေယံဆရာကြီးကိုယ်တိုင်စီမံဖော်ဆက်ထားတဲ့တတိမောင်စားဆောင်လက်ပတ်ဝင်ပြော့ဝင်မှန်စေဖို့နေ့စဉ်ပုံမှန်မျှဝေသုံးစွဲပေးဖို့အကြံပြုပေးချင်ပါတယ်ရှင်အစီအစားပိုက်ချက်လို့သူများဝမ်းပြပြသွားလို့သူများဆေးကောင်းကောင်းမြည်ဝဲလို့ပါကပသိမ်မျိုးစုစေတနာတိုင်းစီမထုတ်လုပ်တဲ့တတိမောင်မှတ်တစိတ်ရှားဆောင်လက်ပတ်ဝမ်းပြော့ဝမ်းမှန်စေးပြားကိုသုံးစွဲကြပါရန်မြစ်တာရက်ခံအပ်ပါတယ်ခင်ဗျာဝမ်းဆက်နေပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီလိုရမီတိုင်းစင်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ပြည်သက်တွေမြင်းမြန်းထားရဲ့ကျမ်းမာရေးအကြောင်းအရာတွေဆွေးနွေးပေးသွားမှာတော့တိုင်းစင်းပညာရှင်ဆီမတ်တော်ဝင်မမပဲဖြစ်ပါတယ်။မင်္ဂလာပါဆီမတ်။မင်္ဂလာပါသမီးရေ။သမီးရဲ့ဒီလိုရမီတိုင်းစင်းစီစဉ်မှာအခုလိုလာရောက်ဆွေးနွေးပေးရဆီမတ်ကိုကျေးဇူးတင်ပါတယ်။ကျေးဇူးပါသမီး။အမှားဆုံးအနေနဲ့ဆီမတ်အကောင့်ပိုင်ရှင်တီတာမြင်းမြန်းထားတာပါ။ဖဲချုပ်ခြင်းအတွက်ကုသနီကိုတည်ကျင်ပါတယ်ဆီမတ်။ဟုတ်ပါဘူး။ဟုတ်ကဲ့ဆီမတ်။ပထမဆုံးအနေနဲ့ဆီမတ်သမီးတည်ကျင်တာဘယ်လိုအနေထားမျိုးဆိုရင်ဝါချုပ်တယ်လို့ပြောလို့ရတယ်ဆီမတ်။ဝင်ကျုပ်တဲ့ဆိုတာမျိုးအကြတော့တနေ့ကိုဟိုတစ်ချိန်နှစ်ချိန်မဟုတ်တော့ဘဲနဲ့တနေ့တစ်ချိန်တော့မဟုတ်ဘဲနဲ့တစ်ရက်ချနှစ်ရက်ချသွားတာနောက်တချို့ဆိုရင်3ရက်4ရက်ချတာရှိတယ်ဘလောက်အချိန်နေဆိုတဲ့လူရှိရတယ်အဲ့တော့တနေ့ကိုတစ်ချိန်သွားတာမျိုးမဟုတ်ဘဲနဲ့တစ်ရက်ချနှစ်ရက်ချသွားမယ်ဝင်ရဆေးမယ်ပြစ်မယ်မာမယ်ပေါ့နော်နောက်ဝင်သွားတဲ့အခါကျအားဆိုင်ပြီးသွားမယ်ညှစ်သွားတာပေါ့နောက်ဝင်ရကြမ်းနေတယ်လူခံစားရတာဒီလိုအချိန်မျိုးဆိုရင်တော့ဒါဝင်ကျုပ်တယ်လို့ပြောလို့ရနိုင်ပြီလေဟုတ်ကဲ့ဆရာမအဲ့ဆိုရင်ဆရာမဝင်ကျုပ်တာဘာကြောင့်ဖြစ်ရလဲဆိုဝင်ကျုပ်တာဘာကြောင့်ဖြစ်ရလဲဆိုတော့အများသောအားဖြင့်တော့ကိုလက်လုံဆောင်မှုနေတဲ့လူတွေကဒါဝင်ချုပ်တာများတယ်လေ။ဥပမာအိပ်ရထဲမှာလဲနေရတဲ့သူတွေ၊နောက်လေပြင်းနေငယ်ဖြစ်တဲ့လူတွေ၊နောက်ခေါင်းနာကိုအောက်ပိုင်းဟိုထိခိုက်ထားတဲ့လူတွေ၊အယိုးကျတာလို့ပါတော့ပေါ့။ဒီလိုနေသားမျိုးအိပ်ရထဲမှာကြာကြာလဲနေရပြီဆိုရင်ဒါဝင်ချုပ်တတ်တယ်။နောက်ကိုလက်လုံဆောင်မှုနေတဲ့လူတွေဝင်ချုပ်တတ်တယ်။နောက်ခြေတောင်နေတဲ့လူတွေအစီစားတယ်ပေါ့နော်။စီကြောစားတွေစားတယ်၊ပူ၆ဆက်တဲ့အစားစားတွေစားတယ်။ဟိုငံပြားကြီးကျော်တို့ငပိကျော်အကျော်လော်တွေစားတာပေါ့။ဆရာမတို့ဝင်ရောဒါကြောက်တတ်စဉ်ခါတော့ကတော့အရင်နေပြီးတော့ဒါဟိုဘလူးကောင်းတော့အကျော်တွေပေါ့ကွဟိုချက်သားကျော်နောက်ပစုံကြောက်ကျော်ပါကျော်အကုန်အချောက်တွေပဲအဲ့ဒါတွေမျိုးစားရဆိုရင်တော့ဆရာမဆိုနေ့စဉ်နဲ့အမြောင်စားနေရလေအဲ့တော့ကတော့အမှန်တကယ်လဲဝင်းချုပ်တယ်အဲ့တော့စီကျော်စားတွေစားပါများရင်အေးဝင်းချုပ်တတ်တယ်နောက်အရေတော့မပါရင်ပေါ့နော်အဲဒါထမင်းစားတဲ့ခါကျအရေတော့မပါရင်ဝင်းချုပ်တတ်တယ်နောက်အသေးရွက်အစားနေတာတချို့ကျတော့ဒါပုံမှန်နေသားကကြိုက်ကုန်ကြိုက်တဲ့လူတွေရှိရလေအသေးရွက်အစားနေတယ်နောက်အသားကျတော့အစားများတယ်စီကျော်စားစားများတယ်ဒီလိုနေသားမျိုးဆိုရင်တော့ဒါအော်ဝင်းချုပ်တတ်တယ်ပေါ့လေဝင်းချုပ်စီနိုင်တယ်ပေါ့ဟုတ်ဆရာဝင်းချုပ်တာကြာလာရင်ဆရာမနောက်ဆက်တွဲစုစုတွေခံစားရနိုင်တယ်ဆရာခံစားရနိုင်တယ်သမီးဝင်းချုပ်တာကြာလာရင်အဓိကကတော့ဘုကောင်ဝိုင်းပြဿနာတက်တာပေါ့လေခေါင်းကြိုက်တာတို့ခေါင်းမူတာတို့ဇက်ကြောထူတာတို့ဒီလိုမျိုးဖြစ်တတ်တယ်နောက်တစ်ခုကမျက်စိပေါ့ဝင်းချုပ်တာကြာလာလို့ရှိရင်မျက်စိကြည့်မကောင်းဘူးမျက်စိမှုံလာမျက်စိနဲ့ပတ်သက်တဲ့ယောဂမျက်ရိုးကြိုက်တာမျက်ရိုးထူတာဒီလိုမျက်စိနဲ့ပတ်သက်တဲ့ယောဂတွေဖြစ်နိုင်တယ်ဒါကဥကောင်ဝိုင်းဆိုင်ရာပြဿနာပေါ့လေတခြားကတော့အဆိုင်နဲ့ဥလန်းချောင်းမှာဒါဥလန်းချောင်းတစ်လျှောက်မှာလည်းပြဿနာတက်နိုင်တယ်သမီးအလုပ်ကပိုးဆိုးတာကြောင့်ဝင်းချုပ်တာတော်တော်ကြီးကြာလာပြီဆိုရင်ဒါဥမာကြီးမှာပြဿနာတက်နိုင်တယ်ဥမာကြီးလို့ခင်ဥမာကြီးခင်စားလို့ရမယ်ဆိုတာကြီးမှာလည်းပြဿနာပဲလေအလုပ်ကကြာလေကောင်းဝင်းချုပ်တာကြာလာရင်လေကောင်းဖြစ်နိုင်တယ်ဒါကြောင့်မို့ကိုကဒါဟိုလေကောင်းလည်းမဖြစ်ချင်ဘူးခေါင်းထိုးတာဘာညာလည်းမဖြစ်ချင်ဘူးမျက်စိလည်းကောင်းခြင်းနဲ့မျက်စိကြည့်ခြင်းနဲ့ဆိုရင်တော့ဒါဝင်းပုံမှန်သွားဖို့ပြိဆိုင်ပေးရမယ်ဟုတ်ကဲ့ဆရာမဝင်းပုံမှန်သွားစေဖို့အတွက်ဆရာမဘယ်လိုမျိုးနေထိုင်စားတောက်ပေးသင့်လဲဆရာမဝင်းပုံမှန်သွားဖို့ဆိုရင်ကိုလည်းလုံဆောင်မှုမှန်မှန်လုပ်ပေးရမယ်ဘာလုံးမှမရှိရင်တောင်ဒါလမ်းလျှောက်တာမျိုးပေါ့နော်လုပ်ပေးရမယ်နောက်တစ်ခုကကြော်ထားတဲ့အစာခုနပြောသလိုစီနဲ့ကြော်ထားတဲ့အစာလေးအကျော်လို့ဒီပုတ်ထားတဲ့စာမီးကင်စားတဲ့အစာလေးလို့စားစားလေးမစားရဘူးနောက်တစ်ခုကကျတော့ဟိုအရေးများများတောက်ရေများများတောက်နောက်အဖြော်ရည်လေးဟင်းညူလေးလည်းတောက်ရမယ်နောက်အသားလျှော့စားဖို့အသားတောင်ကြော်စားတဲ့ကြော်စားတာမျိုးပေါ့နော်မကြက်သားကြော်ငါးကြော်လို့ကြော်ထားတဲ့အသားလေးကိုလျှော့ပြီးစားရမယ်အဟင်းသေးသေးများများစားရမယ်အဓိကကတော့ကိုကဝင်းပုံမှန်သွားခြင်းနဲ့ဝင်းချုပ်ခြင်းကြောင့်ဖြစ်တဲ့နောက်ဆက်တွဲဆူတို့တွေမခံစားခြင်းမျိုးဆိုရင်တော့ပုံမှန်ဆင်မတို့မိဖို့ကြောင့်မှနေ့စဉ်ဟင်းချက်တဲ့အခါမှာဒီနေ့ချင်းမို့ချင်းဆိုနောက်နေ့အချို့ပေါ့ဟင်းချို့ပေါ့ဒါချင်းလည်းဖြစ်ရင်ဖြစ်မယ်ဟင်းညူလည်းဖြစ်ရင်ဖြစ်မယ်ဒီလိုဒီတော့အရင်တစ်ခါနေစဉ်ပုံမှန်ပါအောင်စားပြီးလို့ပါတယ်ဘလို့စားစားလေးကိုရှောင်ပြင်ပေးရမယ်ဆရာမအဓိကတော့ခုနကတော့ပြောသလိုပူ၆ဆက်တဲ့အစားစားစီကျော်စားလေးတူစားစားလေးရှောင်ပေးရမယ်ဟုတ်ကဲ့ဆရာမဘန်းပုံမှန်သွားစေဖို့အတွက်ဆရာမအသုံးပြုနိုင်တဲ့အင်းတွင်းကုထုံးလည်းမျှဝေပေးပါအဓိကတော့မကြီးသေးပါသမီးရဲ့ဒါဟင်းမှလည်းမကြီးသေးရပါတယ်လေဒါမကြီးဖြော်ရည်တို့တောက်တာမျိုးတို့မကြီးသေးပါတယ်ဟင်းစားတာမျိုးတို့ဒါလည်းဝင်းပြုတ်ဝင်းမှန်စေတယ်ဆေးမှလည်းမကြီးမဲ့ပါတယ်အဲ့တော့ပောင်းပစ္စည်းတွေကမကြီးမဲ့ရဲ့ထညက်ရဲ့နှမ်းစီရဲ့စားလို့ရဲ့ပွေကံရဲ့ပေါ့နော်ဒီငါမျိုးပါတယ်ဟုတ်လားအလေးချိန်ရတော့မကြီးမဲ့က30သာထညက်က30သာနောက်ပွေကံရ2ချက်ခွဲသာစားလို့တစ်ချက်သာနှမ်းစီတစ်ချက်သာပေါ့ဒါကျန်တဲ့လေးမျိုးနဲ့ပေါ်လို့ရတယ်ဆိုပြီးမှနှမ်းစီကတော့ဒါမူမတက်အောင်ပေါ့လေဒီဆေးအတွက်မူမတက်အောင်ထည့်ပေးတာမျိုးတူနေ
ဆရာမအခုပြောပြပေးခဲ့တဲ့ပုံပစ္စည်းတွေအသုံးပြုပြီးတော့ဆရာမဘယ်လိုမျိုးဖော်ဆက်ပေးရမလဲဆရာဘလို့ပြောရလဲဆိုတော့တမီးမကြီးသီးကိုပထမဆုံးမကြီးသီး30သားကိုရေစင်ထားရေစင်ထားပါနော်ရေစင်ထားပြော့သွားအောင်နူးသွားအောင်ရေစင်ထားပြီးလို့ရှိရင်ဒါစင်ထားပြီးလို့ပြော့သွားနူးသွားပြီးဆိုရင်စကားတစ်ခုနဲ့ဒါတိုက်လိုက်ပေါ့တိုက်လိုက်လို့ရှိရင်အနှစ်ရတယ်အဲ့တော့ရလာတဲ့မကြီးနှစ်30သားကိုခုနကတော့ဆရာမတို့ထညက်30သားအဲ့ထညက်30သားကိုရေ1လီတာရေ1လီတာနဲ့ထညက်30သားကိုကျူလိုက်ကျူသွားပြီးလို့ရှိရင်ဒါအမုံနေအနေတွေသဲတွေမပေါအောင်ဆစ်လိုက်ထညက်ကိုရေဆစ်လိုက်ပေါ့တမီးအဲ့တော့ထညက်ရေဆစ်ထားပြီးတော့အဲ့ထညက်ရေကိုဟိုရေစစ်ပြီးတဲ့ထညက်ရေကိုပြန်ကြိုလိုက်ပြစ်လာပြီဆိုလို့ရှိရင်ခုနကမကြီးမဲထည့်လိုက်ပေါ့မကြီးမဲထည့်ပြီးတော့ဒါထညက်ရေနဲ့မကြီးမဲနဲ့ကြိုနေတယ်တော်တော်ကြီးပြစ်လာပြီလက်ကော်လို့ရပြီဆိုတော့မှကျမတို့ပွေးကန်ထည့်မယ်အပွေးကန်ကလည်းတကယ်လို့အမုံမဟုတ်ဘဲနဲ့အရွက်ဝယ်နိုင်တော့ပိုကောင်းတာပေါ့ပွေးကန်ရက်ကိုလှော်ပြီးတော့မှအမုံကျက်ပြီးထည့်တာပိုကောင်းတယ်အဲ့လိုမှကိုကမလုံနိုင်ဘူးမလုံတတ်ဘူးဆိုရင်ပွေးကန်အမုံဝယ်ထည့်လို့ရတယ်လေအဲ့တော့ပွေးကန်အမုံထည့်လိုက်မယ်အဲ့အနေထားမှာထည့်လိုက်ပြီးတော့ပိုပြီးတော့လက်ကော်လို့ရတဲ့အနေထားပိုပြီးပြစ်လာပြီဆိုရင်အဲ့အနေထားကျမစားထည့်တယ်အစောပိုင်းတော့စားထည့်လို့တော့ရတယ်စောစောပိုင်းစားတဲ့အချိန်တော့ချင်ပေါက်တာတို့နောက်ဆေးရကြာသွားရင်အရေးလေးတွေထွက်လာလို့ဖြစ်တတ်တယ်အဲ့တော့စားလုံးနောက်နည်းနည်းကြတဲ့အခါကျထည့်တာပေါ့လေဟုတ်ကဲ့အဲ့တော့စားအဲ့အချိန်ကမှစားလော်စားလော်စားစိမ့်ထည့်လို့ရတယ်သမီးစားစိမ့်ထည့်ကြကြမခံဘူးစီရကြကြမခံဘူးနောက်ကျတော့ပိုင်နာလာလေးပါလေးဟိုဟာလေးတော်ပေါ်လေးစားလော်ထည့်တာစားလော်ထည့်လို့ရှိရင်တော့အလိုလေးတွေပါလေကောင်းတယ်လေအဲ့တော့စားလော်ထည့်ရမယ်စားလော်တစ်ချက်သားပေါ့လေစားလော်တစ်ချက်သားထည့်ရမယ်အားလုံးတော်တော်ကြီးဟိုအစီအပြေသွားပြီလက်ကော်လို့ရပြီကော်ကြည့်လိုက်ရပြီအဲ့လိုအနေထားကြတော့မှဆင်မတော့နောက်ဆုံးကျွန်မနန်းစီထည့်တယ်နန်းစီထည့်လိုက်ရင်ဆေးရတာအမြုပ်လေးတွေထားတာအဲ့တော့အမြုပ်ငြိမ်သွားပြီဆိုရင်ဒါဦးဘောဒါဦးမျိုးဘောချပြီးတော့အေးခံပြတော့တုံးလို့ရပြီဆေးကိုကြတော့ဒီတိုင်းသူကဖွင့်ထားတာဒံဦးထဲမှာထည့်ထားတော့လုံးလုံးမရဘူးလေးလုံးနဲ့ပလင်းတစ်လုံးနဲ့မှဖန်မှုဖြစ်စေဒါပလင်းဖြစ်စေပလင်းတစ်လုံးနဲ့မှထည့်ပြီးတော့ထားမယ်ပေါ့ဒါဆိုရင်တော့မုံမတက်တော့ဘူးလေဒီဈေးကိုတောက်မယ်ဆိုရင်တော့ဆရာမတို့ကတစ်ခါတောက်ရင်ဒါလက်ပတ်စားဆုံးနှစ်စုံပေါ့သူကတစ်စုံတောက်လို့တော့မရဘူးအဲ့ဒါနှစ်စုံပုံမှန်တောက်ရတယ်အစနဲ့အဝေးတောက်ရတယ်ကြီးများများတောက်ရတယ်ဥပမာညအရောင်ဝင်ဆိုလို့ညအရောင်ဝင်နှစ်စုံတောက်ရေများများတောက်မနေ့အရောင်ကတောက်မယ်ဆိုရင်ရေများများတောက်နှစ်စုံတောက်ပေါ့ဟိုဒါအိုက်ဝင်ကျုပ်တဲ့လူတွေကတော့မနေ့အရောင်တစ်ခါညအရောင်ဝင်တစ်ခါတောက်လို့ရတယ်ဒါပေမဲ့ပုံမှန်အားဖြင့်တော့ဒီနေ့ချိန်တောက်တာနဲ့လုံလောက်ပါတယ်ဟုတ်ကဲ့ဆရာမအခုလိုမျိုးဆွေးနွေးပြီးဆရာမကိုကျေးဇူးတင်ပါတယ်ကျေးဇူးပါဒီနေ့မရီယဝန်ချန်နယ်ကနေတင်ဆက်ပေးခဲ့တာကတော့အကောင့်ပိုင်ရှင်တီယာမင်းမြတ်ထိုက်ဝိုင်းဆုပ်စင်နဲ့ပတ်သက်ပြီးတော့တင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။နောက်ထပ်စီစဉ်နေမှာဆိုရင်လည်းပရိသတ်တွေတည်စင်တဲ့ဇာတ်မယ့်အကြောင်းအရာတွေကိုကွန်မန့်မှာမြင်မြင်ခဲ့လို့ရပါတယ်။ဝန်ချန်နယ်ပရိသတ်များအားလုံးပဲယောဂပြားတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါသေးရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗုဒ္ဓတာလီတွေကို Smart One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်ပါဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ဦးရှင် One Channel ရဲ့ပရိသတ်များအားလုံးလည်းယောဂပြားတွေပြေးဝေးပြီးတော့အာရုံပြည့်စုံတဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်